Halo memang lah, di video ini masuk lagi MPD singkat kubu mapun dengan nilai lagi umiah video mapi pare. Ini channel ini phone nya MPD 4 user application ini install udah bolu pare. Mulai dari kamar channel ini sabi dong bila beda dua di application ini mah channel ini phone nya bener register lo bi bolu pare. Ini di dalam channel ini phone nya bagus jadi lama. ကျွန်တော်တို့ရဲ့ဖုန်းနံပါတ်ကိုရိုက်တဲ့ပြီဆိုလို့ရှင်အောက်မှာရှိတဲ့တစ်ခါတော့ အဲ့တော့မှတ်ပုံနေမယ်ဆိုလို့ရှင်အောက်မှာရှိတဲ့ကျွန်ုပ်ဆိုတဲ့ထဲကိုဝင်လိုက်ပါမယ်ဒီမှာဆိုလို့ရှင်ဒါကအရင်ကတော့မှတ်ပုံတင်ပြီးသားဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ရဲ့နာမည်ကျွန်တော်တို့ရဲ့မှတ်ပုံနေပေါက်တဲ့အတွက်ပြန်ပြီးတော့ကျွန်တော်တို့ရဲ့နာမည်ကျွန်တော်တို့ရဲ့မှတ်ပုံနေအပြီးပေါက်စင်ကတ်နေနဲ့ချိန်ထားဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကကျွန်တော်တို့ရ
ပြီးရင်တော့ကျွန်တော်တို့ရဲ့မှတ်ပုံလေးကိုဓာတ်ပုံရိုက်ပေးလို့ရပါတယ်။ရိုက်ပြီးရင်တော့အောက်မှာရှိတဲ့အမှန်ချက်လေးကိုနှိပ်ပြန်မှာဖြစ်ပါတယ်။နောက်မှတ်ပုံတွေရဲ့နောက်ဘက်ခြမ်းကိုထပ်ပြီးတော့ဓာတ်ပုံရိုက်ပေးရမှာဖြစ်ပါတယ်။အဲ့တော့နောက်ဘက်ခြမ်းဆိုတာလေးကိုနှိပ်လိုက်ပါမယ်။ ပြီးရင်တော့ကင်မရာကိုဆက်ပြီးတော့နှိပ်ပြရမှာဖြစ်ပါတယ်။အပေါ်နေကိုဓာတ်ပုံရိုက်ပြီးဆိုလို့ရှိရင်အောက်မှာရှိတဲ့အမှန်ချက်လေးကိုနှိပ်ပြရမှာဖြစ်ပါတယ်။ကျွန်တော်တို့သုံးဆွဲမဲ့သူရဲ့အမည်ရဲ့ဟောဝန်နံပါတ်ကိုဒီမှာဖြစ်ပြရမှာဖြစ်ပါတယ်။အောက်မှာရှိတာတော့ကိုယ့်ရဲ့ကိုယ်ပိုင်သတင်းချက်လက်တွေကိုဒီမှာဖြစ်ပြရမှာဖြစ်ပါတယ်။အဖမကြီးကိုလည်းဖြစ်ပြရမှာဖြစ်
ဒါဆိုရင်တော့ကျွန်တော်တို့ရဲ့ဒီစင်ကတ်အမီပေါင်းမှတ်ပုံနေချင်းလုပ်ငန်းလေးအောင်မြင်စွာပြီးဆုံးသွားဖြစ်ပါတယ်နော်ကျွန်တော်တို့ဒီစင်ကတ်ရဲ့ဖုန်းနံပါတ် message တွေမှာလည်းလူကြီးမင်းရဲ့စင်ကတ်မှတ်ပုံနေချက်လက်များအောင်မြင်စွာပြင်ဆင်ပြီးပါပြီဆိုတော့ message တွေလည်းပို့ပေးမှာဖြစ်ပါတယ်တကယ်လို့ကိုကကိုစင်ကတ်ရဲ့မှတ်ပုံနေချက်လက်တွေကိုစစ်ဆေးခြင်းနဲ့ဆိုလို့ရှိရင်လည်း *601 ချက်ကိုနှိပ်ပြီးတော့စစ်ဆေးလို့ရပါတယ်သူက message အနေနဲ့ပို့ပေးမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ message တွေမှာမှတ်ပုံနဲ့ချက်လက်လေးတွေကိုပို့ပေးမှာဖြစ်ပါတယ်။ message တွေကိုကြည့်လိုက်တဲ့အခါမှာတော့ကျွန်တော်ခုနမှတ်ပုံတင်ထားတဲ့ကျွန်တော်တို့ရဲ့နာမည်လေးရဲ့ကျွန်တော်တို့တင်ခဲ့တဲ့မှတ်ပုံနဲ့နံပါတ်လေးရဲ့ကိုအမီပေါင်းအနေနဲ့ရရှိမှာဖြစ်ပါတယ်။ဒါလို့ဆိုလို့ရှိရင် MPT စင်ကတ်တခုကိုဘယ်လိုမှတ်ပုံတင်ရမလဲဆိုတဲ့အပိုင်းလေးကိုနားလည်လောက်ပြီးတင်ပါတယ်။နောက်ရဲ့ဗီဒီယိုလေးကမိတ်ဆွေတို့အတွက်အကျိုးတစုံများရှိခဲ့တဲ့ဆိုလို့ရှိရင်လည်းကျွန်တော်ရဲ့ဒီခုဗီဒီယိုလေးကို like လုပ်ပြီးတော့ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ခဲ့ပြီးပါဦးခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်။နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်။